bông chuyên gì rồi đấy. Thế trên lý hố giả bộ, anh lê chả rồi bộ nó. Ta cho nó vậy, a big challenge về tí là. Cho nó nhận bà tàn xin hồn, ta bắt mà giống anh chảy mẹ. Tí lộ biểu tu bánh khoanh đến nè, bông đến nè gồ. Ta bắt mà giống anh chảy. Ấy là tụi anh này excited phía này đó, xây lục xa, xây bụng này đó. Đàm bà tế kế đi kể rồi, ấy chảy hạt, ai lê hồ, a phê nguê sửa ra thật gồ, nè nè tàn xin lý anh này phía hồn này. Xin biết là gì ạ? Điều gì đây mà OK, OK. Giờ để cho nó chú xa chí lại mà chứ. Anh lùm nhớ, khá năng cháy anh xin bảo mà quán mà xuống luôn. Bí tu ở xa ra thì xin tu đi hả? Bí xin tu đi hả? Ông có hỏi ở bố. Ở bố hả? Ê, anh lùm thuê đi hả cho nó lấy. Cho nó anh lùm, một sáng tạo quen này lấy hồ xin bảo mà xuống luôn. Nó là lùm con. Cho nó về bộ tình nằm bác MD-005 bá. Cho nó gồm nâu đất xe, phải nè tất lá này vượt rồi. Cho nó gồm Bobby Abita ba lo cho nó cho chuyện mà này khán giả, chị giúp chuyện mà đấy. ဆိုင်ဒီဆိုင်ဟုတ်ကဲ့ပါမင်္ဂလာပါဗျာမင်္ဂလာပါဗျာကျေးဇူးတင်ပါတယ်ဗျာကားတယ်အညီမင်းသမီးလေးရလဲချော့မဲချော့မဲချော့ဟမ်အဲကိုဆိုင်ကျင်တတ်နေတယ်မဟုတ်လားကျေးဇူးတင်ပါတယ်ဗျာကားတယ်အညီမင်းသမီးလေးရလဲချော့မဲချော့မဲချော့ဟမ်အဲကိုဆိုင်ကျင်တတ်နေတယ်မဟုတ်လားကျေးဇူးတင်ပါတယ်ဗျာကားတယ်အညီမင်းသမီးလေးရလဲချော့မဲချော့မဲချော့ဟမ်အဲကိုဆိုင်ကျင်တတ်နေတယ်မ
လူကောင်းလဲဆိုရင်ဒါကျွန်တော်တို့ဇက်ဝင်တေးအပြင်ကျွန်တော်တို့တင်းဆောင်ကြီးလို့ကိုဒါတစ်စကားလုံးเนาะကိုဆိုင်အတွက်ကိုဆရာတို့ကဗာဒမြားပြောကြမလဲဆိုတာလေးကိုလည်းကျွန်တော်နားထောင်နေပါသေးတယ်အဲ့တော့ဆရာချီဦးညိုခင်ဗျာဆရာကိုဆိုင်အတွက်ကိုနည်းနည်းလေးအချက်စကားလေးပြောပြပါခင်ဗျဟုတ်ကဲ့မင်္ဂလာပါဆရာမင်္ဂလာပါကိုဆိုင်သူကမဆိုရင်ကပြောသွားတယ်ဟိုမှလည်းရကူးကြီးကပြောတယ်မှုဖြည်းဆိုရှမ်းတံပါပြီးတော့မြန်မာပုတ်တချင်မြန်မာတောင်လည်းသိပ်ပြီးတော့မဆိုတော့အဲ့ဒါသူနည်းနည်းဆိုရင်လည်းဆိုတော့ကျွန်တော်ပြောတာအခုလည်းတော့ကျေချောနာပဲချောနာတယ်ဘာလို့ဆိုမုံရွှေကြီးကတော့တီအောင်မှဟိုလည်းဟိုအဲ့ုံပြောတော့ညတညတို့တုန်တင်းတာချင်းတို့အဲ့အဲ့လောက်ကြီးကြီးမြန်မာမှုမဟုတ်ဘူးလေမြန်မာတိုင်းမဟုတ်ဘူးသူကတောက်လျှောက်လေးကျူးလေးနဲ့သွားတာအသက်ကလေးသွားတာဟိုဒီပိလေးနဲ့သွားတယ်အောင်ဆိုတော့အဲ့ဒါတစ်ချက်အဲ့တော့ကိုဆိုင်တိုးဆိုင်တွေအခက်ခဲမရှိတော့ဟုတ်ကဲ့ဟုတ်ကဲ့ပါဆရာပြီးတော့သူ့မှာအတန်လေးကအများကြီးပဲဘယ်နေထွက်ထွက်တော့မသိဘူးဟုတ်ကဲ့နော်အယိုးလေးကထွက်လာပါအချိုးလေးကထွက်လာအတန်အိုးကြီးကတန်အားကြီးကကြီးကြီးဆိုတော့လေအဲ့ဒီမှာတစ်ချက်မှကိုနစ်မတော့တစ်ချက်မှကိုကြောင်ထွက်မတော့ပြီးပြီးဒါတော့ကြီးတော့ထက်တင်လို့ရနိုင်တယ်တော့ရှိတယ်နော်မရတော့ပါဘူးဆရာမရတော့ပါဘူးနည်းနည်းများတော့ဟုတ်ပါဘူးဆရာလေဗျာကောင်းပါလေဗျာကောင်းပါလေအင်မတန်ကောင်းပါလေနော်ကျေးဇူးတင်ပါတယ်ကောင်းပါလေပြီးတော့တခုပဲကျွန်တော်ဆွေးနေလားဟိုကိုကိုကိုစိုက်တူဆိုင်ကဒီမှာအလယ်မှာရက်ပြီးတော့မင်းသမီးလေးကပတ်ကြရမလားဟုတ်ကဲ့ရှိတယ်မလားအဲ့ဒါလေးနှစ်ခါသုံးခါလေးအဲ့မှာကိုတိုးကနေပြီးတော့လှုပ်ပြီးတော့ထမိန်နှားကိုတက်နေပြီမှာအဲ့ဒါကြောက်လဲဆွေးနေတယ်တီတီလေးပဲလိုလိုနေဘူးကောင်းတယ်ကောင်းတယ်ကောင်းတယ်ဟုတ်လားဟုတ်ကဲ့ဖြစ်တာဖြစ်တာရှိပါတယ်ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ဆရာဟုတ်ကဲ့ပါဆက်လက်ပြီးတော့ကျွန်တော်တို့ရဲ့အဲငွေချင်းကြီးမိခလာခေါ်ချစ်ငယ်ပေါ်လေးဒါသူ့ရဲ့အချစ်ဆုံးကြီးချစ်ငယ်အချစ်ဆုံးကြီးဟုတ်ကဲ့ပါဗျာကဲပြောပြီးပါအချစ်ဆုံးကြီးတက်ကိုတိသွားပြီပေါ့တိသွားတိသွားပြီပေါ့အော်ကုထတော့အခုသူတို့ဗာလေးဟိုဘာလဲ practice လုပ်နေအချိန်မှာလေးပြောနေတာချစ်ငယ်နည်းနည်းစိတ်ပူပြီးရဟဲ့သူတကယ်ပဲဟိုဟာမလိုက်ဘူးလားပေါ့စနေမှာဖြစ်ပြီးတယ်ပေါ့နော်တကယ်လဲစုလိုက်ကောရှမ်းတန်ဝဲဝဲလေးနဲ့တိတ်နားထောင်လို့ကောင်းတယ်လိုက်လဲလိုက်တယ်တိလားနော်နောက်ပြီးတော့ဝတ်တဲ့ဝတ်စားလေးနဲ့လည်း mesh ဖြစ်တယ်နောက်ပြီး supporting လုပ်ပေးတဲ့သမီးလေးအရာလှတာပဲကတာလေးရောအရာချစ်စရာကောင်းတယ်အရာဟို mesh ဖြစ်သွားတယ်နော်ကြည့်ရတာလေးတက်တည်ရမ်းရှိရဲ့အချစ်ငယ်ချင်းချင်းနဲ့ဦးဝင်းဦးနဲ့စန္ဒာလင်းသွားပြီးတတိယပါတယ်နော်။ဘာချစ်ငယ်ဒီတချို့လည်းအရန်ဆွဲလာခဲ့တဲ့တချင်းတပုတ်ဖြစ်ခဲ့တာကိုအဲငိုခဲ့ရတာလေအချင်းချင်းပန်ပန်လေးဒီတချင်းနောက်ဆုံးခါမှာဦးဝင်းဦးကတခါရဲသူကသိရောမယ်လေ။အမသူသမီးလေးကကားပြီးတော့စန္ဒာလေးကမြိတ်လေးကြပြီးတော့အဖေကလည်းကြည့်လိုက်ငိုတဲ့အိတ်ခမ်းလေးဒီနေ့ဒီချင်းကိုဆွဲလာတော့ဒီကိုတိုးဆိုင်မျိုးကြော့မြိုင်ဆိုတာလေးရလေအရန်လာတယ်လို့အရင်ကားလေးကိုလည်းပြန်ပြီးတော့တတိယစီတဲ့ကြောင့်ချစ်ငယ်တွေအရန်အပတ်တွေကဖြစ်ပါတယ် vote တွေအများကြီးရပါစေကျေးဇူးအများကြီးတင်ပါတယ်ဗျာဟုတ်ကဲ့ပါဟုတ်ကဲ့ပါဗျာဟုတ်ကဲ့ပါဒီစကားနဲ့ပတ်သက်လို့ရှင်တော့အမှတ်ရရည်တွေပဲနော်ဟုတ်ကဲ့ပါအခုလိုပြောပြတဲ့အတွက်တကယ်ကိုကျေးဇူးတင်ပါတယ်ဆူတောင်းပေးတဲ့အတွက်လည်းကျေးဇူးထပ်ကျေးဇူးအများကြီးတင်ပါတယ်ဗျာအဲ့တော့ဒီတခါတော့ကိုကြီးမှတ်ချက်ပြမယ့်စကားလေးပြောပြပါခင်ဗျာရန်ကောင်းနေသချင်းဆိုသွားတာနော်ကိုနာမည်ကလည်းဟိုရကိုဆိုင်တူဆိုင်နေဆိုင်မျိုးကျွတ်မြိုင်ဖြစ်သွားပြီဒီနေ့တော့ဆိုင်ဝင်ဥဆိုင်ဖြစ်သွားတာဟုတ်လားဟုတ်ကဲ့ပါဆိုင်ဥဆိုင်ဆိုင်ဥဆိုင်အစောမှငါပြောသလိုကြာဟို practice မှာပြောလိုက်တော့ဘာမှတန်ဒီတစ်ခါပဲစဆုပ်ဘူးလားဆိုတော့ကျွန်တော်လည်းစိတ်ပြီးသွားတယ်ဟုတ်ပါတယ်ဗျာကျွန်တော်တော့ပထမဆုံးချိန်ပဲဒါပေမဲ့ဆိုလိုက်တော့လေကိုဆိုင်တူဆိုင်ဘာလာလာပိုင်ပြီးသားပါနော်ဟုတ်ကဲ့ပါဒီတချင်းလေးကိုရှမ်းတံဝဲနဲ့ပြီးပြင်းဆိုသွားတာလေအရန်ကောင်းပါတယ် performance လုပ်သွားတာလေကောင်းတယ် performance လုပ်သွားတဲ့သမီးလေးဆိုတော်တော်လေးတော်တယ်နော်ဟုတ်ကဲ့တနာဖို့လည်းကောင်းပါတယ်ဟိုတနေ့ကကြတော့လေဟိုကျော်ဆိုးမြန်ချာတေးချာတေးလုပ်သွားတာဒီနေ့လေ तू ကမုံရွှေကြီးထက်လုပ်ပြန်ဟောဟိုကလေးမလေးခင်ဗျာအပါဖက်ပါဘာမှကိုအပြစ်ပြောစရာမရှိအောင်ကောင်းတယ်ပရိသတ်ကလည်းချစ်ပြီးသားဗုဒ္ဓီနေလည်းအများကြီးရခဲ့တယ်နော်ပြီးခဲ့တဲ့အပတ်မှာဆိုတော့သတင်းကြားရပါတယ် congratulation မှာဆက်လက်ပြီးတက်လှမ်းပါစေဗုဒ္ဓင်းနေအများကြီးရပါစေလို့ဆုတောင်းပါတယ်ဟုတ်ကဲ့ဗျဘေးတဆုနဲ့ပြေးပါစေဗျာကိုကြီးဟုတ်ကျေးဇူးတင်ပါတယ်ကိုကြီးအဲ့တော့ကျွန်တော်တို့ဒီကဗောဓာကြီးစိုင်းဦးတိုးဆိုင်ဟလားစိုင်းဝင်ဦးဆိုင်ဗျာစိုင်းဝင်ဦးဆိုင်ဟလားအဲ့တော့အဲသူ့အမြဲကျွန်တော်တို့ဗုဒ္ဓင်းပြင်နေတယ်ဆိုလို့ရှိရင်တော့သူ့ရဲ့ကိုစားပြုနံပါတ်ကစိုင်းတိုးဆိုင် MD005ကိုကျွန်တော်တို့ဟလားအက်ဒမ်ရဲ့နော်အဲ777ကိုကျွန်တော်တို့ဟလား voting ပေးရမှာဖြစ်ပါတယ်နော်အဲ့တော့
Sink up got a damn sink up at Doma, maybe, you know, the Ujin, the dragon, a cut them, she checked the love holding below yard, yeah, or a tappy baby bomb, man. Sign two sign, MD 005, yeah. Okay, kiss it, Mare. Okay, kiss it, Mare, yeah. Kiss it, Mare, okay. Final tea. Tell Anna, Mazi, sit down, people. Kiss it, Mare, yeah. Okay, Mare, yeah.